မင်္ဂလာပါရှင်စာအုပ်တွေကိုချစ်မြတ်နိုးတဲ့မိတ်ဆွေအတွက်ဒီနေ့မှာတော့ကမ္ဘာတစ်ဝန်းမှာလူကြိုက်အများဆုံးနဲ့ဘဝအတွက်ခွန်အားအပေးနိုင်ဆုံးစာအုပ်တို့ကိုရွေးချယ်ပေးပါရစေဒီစာအုပ်ကတော့စာရေးဆရာကြီး Paulo Coelho ရေးသားထားတဲ့ The Alchemist ပဲဖြစ်ပါတယ်နေတန်း The Alchemist ဟာ1988ခုနှစ်မှာစတင်ထုတ်ဝေခဲ့ပြီးကမ္ဘာအယောင်ရဆုံးစာအုပ်စရင်မှာဆယ်စုနှစ်ချီရပ်တည်နေတဲ့စာအုပ်ကောင်းတစ်အုပ်ပါဒီစာအုပ်ဟာရိုးရှင်းတဲ့ပုံမြင်လေးတစ်ပုဒ်လိုထင်ရပေမဲ့လူတစ်ယောက်ရဲ့အိမ်မက်တွေကံကြမ္မာတွေနဲ့မိမိကိုယ်ကိုရှာဖွေခြင်းအကြောင်းကိုအနှစ်သာရရှိရှိတင်ပြထားပါတယ်အနှစ်ချုပ်ဒီဇာလန်လေးကတော့စပိန်နိုင်ငံကဆန်တီယာဂိုလို့အမည်ရတဲ့တိုးချောင်းသားလေးတစ်ယောက်အကြောင်းပါသူဟာအီဂျစ်နိုင်ငံကပီရမစ်တွေနာမှာရတနာတွေရှိနေတယ်လို့ထပ်ခါတလဲလဲအိမ်မက်နေခဲ့ပါတယ်။ဒီနေ့မှာတော့သူဟာသူ့ရဲ့တိုးအုပ်လေးတွေကိုရောင်းချပြီးအဲ့ဒီအိမ်မက်နောက်ကိုလိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။ခရီးလန်းတစ်လျောက်မှာသူဟာအခက်ခဲပေါင်းစုံနဲ့ရင်ဆိုင်ခဲ့ရပါတယ်။ပိုက်ဆံအားလုံးအလိမ်ခံရတာတဲခန္ဓာရအထက်မှာစစ်ကွဲတွေနဲ့ကြုံရတာတွေရှိသလိုသူ့ကိုလမ်းပြပေးမဲ့လူထူးလူဆန်းတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။အဲ့ဒီထဲမှာသူ့ကိုအဓိကလမ်းညွှန်ပေးခဲ့သူကတော့အကီရက်ဆရာတဲ့ချစ်ပါတယ်။အကီရက်ဆရာကဆန်တီယာဂိုကိုနှလုံးသားရဲ့စကားသံကိုနားထောင်ဖို့နဲ့လောကကြီးရဲ့လက္ခဏာတွေကိုဖတ်တတ်ဖို့သင်ကြားပေးခဲ့ပါတယ်။နောက်ဆုံးမှာတော့ဆန်တီယာဂိုဟာပီရမစ်တွေစီကိုရောက်သွားခဲ့ပါတယ်။ဒါပေမဲ့ယတနာအစစ်အမှန်ကသူစတင်ထွက်ခွာခဲ့တဲ့စပိန်ကဘုရားကျောင်းဖြစ်ကြီးရဲ့အောက်မှာပင်ရှိနေတာကိုသူသိလိုက်ရပါတယ်။ဒီဇလန်ရဲ့အလားဆုံးအချက်ကတော့ယရနာကိုရရှိခြင်းထက်အဲ့ဒီယရနာကိုရှာဖွေတဲ့ခရီးလမ်းတစ်လျောက်မှာသူရရှိခဲ့တဲ့ရင်းချက်မှုအတိညာဏ်နဲ့ဘဝအမြင်တွေကဒါပိုပြီးတန်ဖိုးရှိကြောင်းပြသွားတာပဲဖြစ်ပါတယ်။သင်ခန်းစာမိမိရဲ့ကံကြမ္မာ personal legend ကိုရှာဖွေပါလူတိုင်းမှာမွေးဖွားလာတဲ့ရည်ရွယ်ချက်ကိုရှိကြပါတယ်။ကိုယ့်ရဲ့အိမ်မက်နောက်ကိုရဲရဲဝံ့ဝံ့လိုက်ရဲဖို့လိုအပ်ပါတယ်။ကြောက်ရွံ့ရှိသည်အခက်ခဲထက်ပူ၍အန်ဒီရဲ့ရှိသည်ကြောက်ရွံ့မှာကိုကြောက်နေတဲ့စိတ်ကတကယ်ကြောက်ရွံ့မှုထက်ပိုပြီးဆိုးဝါပါတယ်နှလုံးသားကိုယုံကြည်မှုရှိဖို့အရေးကြီးပါတယ်တလောကလုံးကတင့်ကိုကူညီလိမ့်မည်တင်ဟာအရာတစ်ခုကိုအမှန်တကယ်လိုလားတုံ့တက်ပြီးစူးစမ်းမယ်ဆိုရင်လောကကြီးတစ်ခုလုံးကတင်ရဲ့အိမ်မက်တွေအကောက်ကထဲပေါ်နိုင်ဖို့ဝိုင်းဝိုင်းကူညီပေးပါလိမ့်မယ်ဒီစာအုပ်လေးဟာတင်းရဲ့စိတ်ကူးအိမ်မက်တွေကိုပြန်လဲအသက်သွင်းပေးနိုင်လိမ့်မယ်လို့မျှော်လင့်ပါလေရှင်စိတ်အေးချမ်းစွာနဲ့နားဆင်ဖတ်ရှုနိုင်ပါစေ